ကျွန်တော်နာမည်ကကိုအောင်လင်ခေါ်ပါတယ်ဇာတိကတော့တနေ့တိုင်းတိုင်ပိတ်ဖြစ်ပါတယ်ကျွန်တော်ဘုရားသခင်ရွေးကောက်တာယေရှုခရစ်တော်ကိုမိမိကတည်းပိုင်ရှင်ဖြစ်ယုံကြည်တာတော့ကျွန်တော်အခု10နှစ်ထဲဝင်သွားပြီ2009လပိုင်း31ရက်နေ့မှာကျွန်တော်ရွေးကောက်ချက်ခံရပါတယ်နှစ်ခုတွေတူတွေပဲယေရှုခရစ်တော်ဘုရားကိုမိမိကတည်းပိုင်ရှင်ဖြစ်အဲ့ဒီနေရာကြီးစပြီးကျွန်တော်2009လပိုင်း31ရက်နေ့မှာဘန်ကောက် MCA ထိုင်းလေဟိုအေကမိုင်းဆိုတဲ့ကျွန်တော်တို့ MCA နေရာဟောင်းလေးမှာကျွန်တော်ကမပြောင်းလဲခင်ဘုရားသခင်မရွေးကောက်ခင်မှာကျွန်တော်ကကျွန်တော်ရင်တော့ကတော့မူရည်စေဝသမားပဲဆိုတော့နှစ်ပေါင်းများစွာကျွန်တော်မူရည်စင်းနေပဲရှင်းနေနေတယ်အဲ့မှာပြည့်စည်နေတယ်1994မှာကျွန်တော်ထိုင်းနိုင်ငံကိုစထွက်တယ်စထွက်တဲ့အချိန်တော့ကျွန်တော်တော့မူရည်စေလောက်တက်နေပြီကျွန်တော်ဗိတ်မှာကလေးကဆွဲနေပြီငငယ်လေးနဲ့ပေါ့စစ်စစ်ပြောမယ်ဆိုတော့မမရရကျွန်တော်တိတလောက်ဆိုတော့14နှစ်မှာကျွန်တော်ရက်ွက်ဗိတ်ကန်ကြီးရက်ွက်အဲ့ဒီချိန်တော့ကျွန်တော်တို့14နှစ်လောက်အရွယ်ဆိုရင်ကျွန်တော်တို့ရှေ့မှာလူမိုက်တွေပိစားတွေအရန်ပေါ်ထောင်းနေပြီရက်ွက်ထဲမှာအဲဆိုသူတို့အရက်ဝယ်ပေးတယ်ဆေးလိပ်ဝယ်ပေးတယ်ဝယ်ပေးရင်းနဲ့ဝယ်ပေးရင်းနဲ့ကိုလည်းကြီးစမ်းသွားတယ်အဲ့ဒီအရာလေးကိုကြိုက်ပြီးတော့ကျွန်တော်လည်းအိမ်မှာပြောတယ်အိမ်ပြရလဲကျွန်တော်အိမ်မှာမပြောချင်တော့လမ်းမှာပဲပြောတယ်အဲ့လိုပေါ့ဒါနဲ့ကျွန်တော်တို့1994မှာကျွန်တော်ထိုင်းနိုင်ငံရနောင်းကိုစထွက်တယ်။နော်ထိုင်းနိုင်ငံရနောင်းစထွက်တဲ့အချိန်ကျွန်တော်မူရစေနဲ့ထဲမှာကျွန်တော်နည်းနည်းပျော်တတ်တဲ့အချိန်စရောက်ပြီ။ဒါပေမဲ့အရန်တော့မရစ်ချစ်သေးဘူး။ဖြစ်ချင်တော့ထိုင်းမှာပိုလွတ်လပ်တော့အဲ့မှာကျွန်တော်ကအဲ့မှာဈေးဘာပေါ်လဲဆိုတော့အဓိကကတော့ဖက်စီတိုင်းပေါ်တယ်ရနောင်းမှာဖက်စီတိုင်းကျွန်တော်တို့ခက်မှာဆိုရင်1994ဆိုရင်အဲ့ဒီမတိုင်ခင်တည်းဖက်စီတိုင်းကခက်စားနေပြီ။ဒါပေမဲ့ကျွန်တော်တို့1994အထိကျွန်တော်တို့မိလိုက်တယ်ဖြစ်စီတိုင်းကိုအရင်ကြိုက်ခဲ့တယ်မူရည်ဈေးကိုကျွန်တော်အဲ့မှာတေးရဲထီလုံးမယ်လို့လည်းဆုံးဖြတ်ဘူးတယ်အဲ့ဒီဘွားနဲ့ပဲလေတေးရဲလည်းသိပါစေဒီမူရည်ဈေးကိုတော့ကျွန်တော်အရင်ကြိုက်သွားပြီဒါတင်ဖြစ်စီတိုင်းပဲလှုပ်လာဆိုတော့နောက်ပိုင်းကျွန်တော်ဘာဖြစ်လာလဲဆိုတော့ယာမားတို့မူရည်ဈေးတ냐တ냐မှာ5မျိုးလှုပ်တယ်တညာလောက်ကျွန်တော်တို့မတော့ရရင်တော့ one shot နဲ့အဲ့လိုမရဘူးရေကန်တယ်အဲဆိုတော့ဟိုတနေ့မှတမျိုးတည်းလှုပ်လာမဟုတ်ပဲအရင်မှစ၍5မျိုးထိကျွန်တော်တို့စေလုံးကြောင်ကအစစေ6စုံပဲရမဖြစ်စီတိုင်းအဲ့လိုတွဲတွဲပြီးကျွန်တော်တို့ကတောက်ရတာကိုပြောတယ်ဒါဆိုတစ်ခုအစီရော့သွားရတစ်ခုပြန်တင်တယ်ဒါတော့အဲ့မူရဲ့ဈေးထဲမှာပဲကျွန်တော်တို့ကရှင်းနေတယ်အဲ့လိုပေါ့ထိုင်းမှာဆိုရင်ကျွန်တော်အလုပ်လေးမမြဲဘူးဘာဖြစ်လို့မမြင်လဲဆိုတော့ကျွန်တော်တို့ကပြည့်မူရစိတ်ချတဲ့အတွက်အုံနောက်တွေကတိတ်ဟိုသူများပြောတာတွေတိတ်လက်ခံတာတွေမရှိဘူးပြီးရင်ဘူးပေါက်ရိုက်ပေါက်လဲဟုတ်တယ်အမှန်တိုင်းပြောရင်ပြီးရင်ကျွန်တော်တို့လူပေါင်းရင်လည်းနည်းနည်းအဆင်မပြေဘူးနှုတ်ကအမြင်နဲ့ဆဲတယ်အလုတ်ယုံခဏခဏပြောင်းရတယ်ဆိုတော့ပြဿနာပေါင်းစုံလဲဂျုံတယ်နည်းနည်းဆိုကျွန်တော်တို့ပြဿနာတက်ပြီးအလုတ်ပြောင်းရပြန်ရောအလုတ်ပြောင်းရပြန်ရောဘာကြောင့်လဲဆိုတော့အဲ့ဒီမူရစေသုံးတယ်လူတွေနဲ့ဆင်ပြောင်းမနေဘူးပြဿနာပေါင်းစုံလူတွေရဲ့ကြီးကျယ်ဒုက္ခပေးခဲ့ဖူးပါလေဒါပေမဲ့မမပြီးမှတော့ကျွန်တော်အချုပ်တွေထောက်လို့မကြခဲ့ဘူးထိုင်းမှာကျွန်တော်လေးခါကြတယ်လေးခါစလုံးလဲကျွန်တော်ထောင်ထဲမှာသိမလို့သိမလို့ပဲထိုင်းနေကျွန်တော်တို့တန်းစီခန်းမှာပြင်းတာကျွန်တော်တို့အနာဆုံးပဲဆိုတော့အဲ့ဒီနေ့မှလဲကျွန်တော်တို့သိမလို့ဖြစ်ခဲ့ဘူးတယ်ရောင်စားခံမှုတယ်ကျွန်တော်ရောင်စားခံမှုတယ်ကျွန်တော်ရောင်စားလို့လေရောင်စားမှမသိဘူးပြန်ဆိုင်မှာကျွန်တော်တို့နေဘူးကျဲသေးမှာအလုပ်လုပ်ရတယ်ဝင်းရင်းထဲမှာနေရတယ်အပြင်မထွက်ခိုင်းဘူးအဲဆိုတော့အဲ့ဒီထဲမှာကျွန်တော်တို့ကစိုက်တစိုက်ထားရတယ်ဒီဆိုင်ကနေလို့အပြင်မထွက်ရအောင်အဲတော့တို့မမငါးတက်တာချစ်ဦးမမငါးတက်တာဆိုတော့ကျွန်တော်တို့ကနေရစရိုက်စားလာတော့တလားလောက်ကြတော့မြင်းငွေတယ်ချွေးနှက်တော့မှမမချစ်ဦးငါးတက်တာပဲဝတ်သားချစ်တာအမဲသားတွေကျွန်တော်တို့လွမ်းလို့တော့မရတော့ဘူးအပြင်လည်းထွက်ခွင့်မရဘူးအဲ့ဒီချိန်ထိလည်းရောင်းစားမှလည်းမသိသေးဘူးဘယ်ချိန်မှကျွန်တော်တိလဲဆိုတော့ကျွန်တော်တို့5-6လကြာတော့လစာမမြင်ရတော့အပြင်လေးထွက်ချင်တယ်အဝတ်လေးဝယ်ချင်တယ်အဲ့တော့လစာသွားတောင်းတာအထေးရှိမှာသွားတောက်တဲ့ချိန်မှမ
မင်းတို့လစာတွေအလုံးမင်းတို့လာပို့တဲ့ပွဲစားယူသားပြီလို့ပြောတယ်အဲ့ခါကျမှကျွန်တော်တို့ဒီမှာလာရောက်စားထားတယ်ဆိုတော့ကျွန်တော်သိသွားပြီအဲ့ခါကျတော့ပေါက်ကွဲပြီးတော့အဲ့ညာနေစားပြီဒီတထေးဆီကနေငါတို့ဘလို့ရုပ်ထွက်ရမလဲလို့ကျွန်တော်စူးစမ်းကြတယ်ဝိုင်းပြီးတငယ်ချင်းတွေမော်လမြိုင်သားတွေပါတယ်အဲ့ဒီတငယ်ချင်းတွေကျွန်တော်မတွေ့ရတာတော့တော်တော်ကြာပြီတတိယရတယ်အဲ့မှာကျွန်တော်တို့ဘဝတော်တော်များများစိတ်နာခဲ့တယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလဆာမပေးမှန်းသိတော့ကျွန်တော်တို့ကပြေးကောင်းမလား၊တထေးကိုတခုလုပ်ကောင်းမလား။သူ့ကိုမလုပ်ကောင်းမလဲလို့ကျွန်တော်တို့တိုင်ပင်နေတဲ့အချိန်လေးမှာပဲဗမာအချင်းချင်းတည်းကတယောက်ကထိုင်းကိုတထေးရဲ့လူယုံပေါ့မော်လူမျိုးပါပဲသူကသူတထေးကိုသွားပြောလိုက်တယ်ဗမာလေးဒီညာစူးယုံနေတယ်အခုခုလောက်တော့မယ်ဆိုသွားပြောတဲ့အခါမှာတထေးကအရှိရနေကျွန်တော်တကားပြေးထားတဲ့မမြင်ရဘူးအပြင်ဒါပေမဲ့အပြင်ကနေအထဲကိုသင်္တန်းနဲ့ပြတ်ထက်လိုက်တာကျွန်တော်တို့ဝိုင်းနေတဲ့အယောက်ဝိုင်းကပလူပြန်သွားတာပဲတယောက်မှမထိလိုက်ဘူးအဲ့ညာပြတ်ထက်လိုက်တော့ဒိန်းဆိုတာနဲ့ကျွန်တော်တို့အားလုံးကထပ်ပြေးတော့တယောက်မှတော့မထိဘူးဘုရားသခင်ကွယ်ကာထားတယ်လို့ပဲပြောရမှာပေါ့အဲ့ဒီခြေထိကျွန်တော်လည်းဖျားမသိသေးဘူးဆိုတော့အဲ့ဒီညာနေကျွန်တော်တို့ပြေးတာရှင်းရှင်းပြောမယ်အဲ့ဒီမှာကျွန်တော်နောက်ပိုင်းအချုပ်ထောင်လေးခါလောက်ကြာတယ်ပြီးရင်ကျွန်တော်ဗာစိတ်လဲဝင်သွားလဲဆိုတော့အဲ့ဒီချိန်ရင်းနေစပြီးထိုင်းထမင်းကိုစားတယ်ထိုင်းနိုင်ငံမှာတော့နေတယ်ဒါပေမဲ့ကျွန်တော်ထိုင်းလူမျိုးကိုအရင်စိတ်နာခဲ့ဖူးတယ်စိတ်နာတယ်ချီနှောင်ထားတယ်ဘယ်အချိန်မှကျွန်တော်ထိုင်းလူကိုချစ်ပြီးခွင့်လွှတ်နိုင်လဲဆိုတော့2009မှာကျွန်တော်ပြောင်းလဲတဲ့နေ့မှာယေရှုကျွန်တော်ပြောင်းလဲတဲ့နေ့မှာပဲဩထိုင်းနိုင်ငံမှာငါခက်ခဲနေတာဟာငါ့ကိုဒုက္ခတွေနဲ့ပေးတွေ့တဲ့ဟာအသက်ရှင်တော့ဖ ያ ကိုခေါ်ဖို့ပဲဆိုတာနားလည်တဲ့နေ့မှာထိုင်းနိုင်ငံကိုငါ့ကိုအချင်းကြီးမပို့ထားဘူးထိုင်းနိုင်ငံကိုငါ့ကိုပို့ထားတာဘုရားသခင်ကရွေးကောက်ချင်လို့ပဲဆိုတာနားလည်တဲ့နေ့ကထိုင်းလူမျိုးနဲ့ထိုင်းနိုင်ငံကိုကျွန်တော်အရန်ကျေးဇူးတင်ပြီးပြန်လာခဲ့ရတယ်အဲ့ဒီတထေးစီကဆူလက်ထာနီမျိုးဟုတ်တယ်အဲ့ဒီအနေထွက်ပြေးတာပေါ့ဆူလက်ထာနီရနောင်းကနေဆူလက်ထာနီမျိုးမှာကျွန်တော်ရောင်းစားခဲ့တယ်အဲ့ဒီကနေကျွန်တော်တို့ပြေးတာဆူလက်နောက်ဆူလက်မျိုးတွေနောက်တထေးတစ်စီတယောက်စီကျွန်တော်တို့ပြောင်းသွားတယ်အဲ့တထေးတူးစီပြောင်းတဲ့ခါမှာဒီတထေးလေးကတိသွားတော့ရဲနေခဏခဏလာဖန်ခိုင်းတာအချိန်ချိန်ပဲအဲ့မှာကျွန်တော်ခဏခဏထိလိုက်တယ်အဲ့ဒီကနေကျွန်တော်ရနောင်းပြန်ရောက်ပြီးမှရနောင်းကနေကျွန်တော်ဘန်ကောက်ပြန်တက်တာကျွန်တော်အကူပေါ့နော်ကိုမြင့်ထောကျွန်တော်ထိုင်းနိုင်ငံဆောက်ခေါ်တာကျွန်တော်ရဲ့ကျေးဇူးရှင်ကျွန်တော်ရဲ့အကူအရင်ဟုတ်တယ်ကိုမြင့်ထောပေါ့ကျွန်တော်သူ့အရာချစ်တယ်ဒါပေမဲ့သူ့ပုံမှာကျွန်တော်မကောင်းဘူးကျွန်တော်ပုံမှာသူအရန်ကောက်ခဲ့တယ်ဆိုတော့အခုချိန်မှာတော့အရန်တတိရတယ်ပေါ့နော်ဘန်ကောက်ရောက်တော့လဲကျွန်တော်တို့ပူဆိုးပါတယ်ဘန်ကောက်မှာလည်းကြတော့ကျွန်တော်တို့ဖေစီတိုင်းကနေကျွန်တော်ဘာလိုင်းပြောင်းသွားလဲဆိုတော့နာရောထတ်စင်တမရခက်မှာမူးရစင်းနေနေတော့ဖေစီတိုင်းရဲ့အကုန်လုံးဖိတ်ချိတ်ပိတ်ခံရတယ်အဲ့ဒီခက်မှာကျွန်တော်ကဖေစီတိုင်းကိုကျွန်တော်အကြီးအကျယ်တညကိုမလုပ်ရရကျွန်တော်အလုပ်လည်းမနေ့ပြန်အလုပ်လည်းမသွားနိုင်ဘူးဆိုတော့ဟိုဝန်းစောတယ်ပေါ့အမဲလိုက်တယ်ပေါ့နော်ဆိုတော့အဲ့ဖေစီတိုင်းကကျွန်တော်ဘဝအတွက်အရေးကြီးဆုံးပဲဆိုတော့ပတ်ဆက်ချတာလေးအားလုံးကတော့ဖြစ်စီတိုင်းအတွက်ပဲအဲ့မှာလည်းပြဿနာလေးတက်ကျွန်တော်နောက်ဆုံးစစ်စစ်ကျွန်တော်ဖြစ်စီတိုင်းကိုဖြစ်သိပြီးနောက်ပိုင်းကျွန်တော်အရန်ဒုက္ခရောက်သွားတယ်အဲ့ဒီနောက်ပိုင်းဘာနဲ့အစားထိုးလဲဆိုတော့ယာမနဲ့အစားထိုးတယ်ယာမဘက်ရောက်တော့အဲ့မှာကျွန်တော်တင်းမီလို့ဖြစ်ပြီးပုဂ္ဂိုလ်ကိုလည်းဓာတ်နဲ့လီးပူးတယ်ရင်းကန်တယ်ဖလပ်ဆော်ဆိုတဲ့တနေ့ရမှာကျွန်တော်တရားဘောကခုန်ချတတ်ဖို့တညာတက်ခဲ့ဘူးတယ်ဒါဘယ်သူမှမသိလိုက်ဘူးအဲ့ဒီညကျွန်တော်ဆေးအရမ်းကြောင်ပြီးဖေးချင်းစိတ်ပေါက်တယ်ပေါ့နော်ထိုင်းနိုင်ငံမှာအဲဘန်ကောက်မြို့မှာပေါ့ဖလပ်ဆော်တံတားပေါ်တက်ပြီးတော့အဲ့တံတားပေါ်ကနေကျွန်တော်ဆေးပြဲပြီးတော့မှသေမယ်လို့တညဆုံးဖြတ်ဘူးတယ်ဆိုတော့အခုဘန်ကောက်မှာအဲ့လိုယာမဆွဲနေတဲ့အချိန်လေးမှာပဲကိုလည်းသေမလို့သေမလို့အချိန်ပဲအနောက်ဆုံးအချိန်ကျွန်တော်ဘဝရောက်နေတဲ့အချိန်လေးမှာကျွန်တော်ဘသူနဲ့စပြန်တွေ့လဲဆိုတော့ကျွန်တော်ဇနီးအခုဖះပေးထားတဲ့အခုအဲ့ချေတော့သူနဲ့ကျွန်တော်ဟိုပါပေါ့မူဘန်နီချတာမှာကျွန်တော်သူ့ကိုတွေ့တယ်အဲမူဘန်နီချတာမှာသူကအင်္ဂလိပ်လိုကျွမ်းတော့အဲ့မှာဂျူးလူမျိုးတွေများတယ်အဲ့မှာသူအဲ့မှာအလုပ်လုပ်နေတယ်အာသူနဲ့ကျွန်တော်နဲ့တွေ့တွေ့ချင်းပဲအလင်းမြင်တယ်အဲ့ဒါလေးထပ်ပြောမှာအရေးကြီးလို့ကျွန်တော်ခရိယံတွေတော်တော်များများတွေ့ဖူးတယ်။အဲဆိုတော့အကူဒီခရိယံမနဲ့တော့မတူတာတခြားကျွန်တော်ပြောပြမယ်။ကျွန်တော်ဘန်ကောက်မှာအရန်ဆိုးတီးပြီးအရန်ပွေခဲတယ်။မိမရဲအရန်ရှုပ်ခဲတယ်။တ
ူထက်ချော်တဲ့လူလည်းကျွန်တော်တွေ့ဖူးပါတယ်ဒါမဲ့ तू လည်းကြာကျွန်တော်ဘာဖြစ်လဲဆိုတော့ပြောပြမယ် तू ကတွေ့တွေ့ချင်းတခြားခရိယာနေနဲ့မတူတာလေးတခုကျွန်တော်ပြောမယ်ဖယားကိုအရင်ချစ်တယ်ဖယားအကြောင်းအမြင်နဲ့ပြောတယ်ဝိညာဉ်သဘောရှိတယ်ညွညော့တိမ်မွေ့တယ် तू ကပြီးရင် तू အပြောလေးနဲ့ तू ကလက်တွေ့အရင်ကြိုက်နေတယ်ဆိုတော့မိန်းကလေးတော်တော်များများမှာဒါမျိုးရင်ရင်ရင်နဲ့ဝိညာဉ်သဘောရှိပြီးလူတယောက်ပြီးကျွန်တော်လူဘိဇာယုလဲအရင်ယုံကြည်တယ်အကိုတယောက်လို့ဘာယုံလဲဆိုတော့သူတူကအချုပ်ကြသွားလေအော်ပတ်ဆိုင်ထုတ်ပြီးကျွန်တော်လာပြီးသူတူရွေးပေးပါဆိုဘလိုင်းခုမှတွေ့တဲ့လူတယောက်ကိုသူတူအချုပ်ထဲရွေးပေးပါဆိုပတ်ဆိုင်လာအပ်တဲ့နေရာလဲအော်တယ်ငါ့လိုဘိဇာတယောက်ကိုလိန်သွားမှလည်းမစိုးရိမ်ဘူးလားကျွန်တော်ကသူစဉ်းစားတယ်အဲ့နောက်ပိုင်းသူရဲ့ပြောဆိုပြုမှုကြစ်ကြံအားလုံးသဘောကျပြီသူနောက်လိုက်ရင်လည်းကျွန်တော်သူ့ကြိုက်သွားတယ်ยีซาสกาပြောတော့လဲ तू อ่ะကျွန်တော်လို့ရုပ်ပြီးကိုအရင်တော့ဆိုမပြောင်းလဲခင်อ่ะဆိုတော့ဒီလိုရုပ်လဲမဟုတ်ဘူးလေအဲဆိုတော့ तू ပြောတယ်အဲ तू မှยีซาရှိတယ်ခြိုက်လို့မရဘူးလို့ तू ပြောတယ်ဒါနဲ့ကျွန်တော်ကလဲအာ तू ပဲသဘောချမိတော့ तू ပဲ तू နောက်ပဲလိုက်နေတာနောက်ဆုံးစစ်တီမခြိုက်ဘူးပြောလာတဲ့နေ့မှာကျွန်တော်ပိုစိတ်ဆိုးတယ်အဲ့ဒါနဲ့ရိုးရိုးကနေပြီးတော့မှကျွန်တော်အချမ်းပဲဖြစ်လာတယ် तू ပုံမှာဆိုတော့လူစိတ်မဆန်တဲ့အရာလေးလဲကျွန်တော်သူ့ပုံမှာအမြဲတမ်းဒုက္ခပေးဖူးတယ်စိတ်ဆင်းရဲပေးတယ်အမြဲတမ်းသူ့ကိုဒုက္ခလိုက်ပေးရင်ဈာတဲ့ရနေသူကပြေးလို့မရတော့ကျွန်တော်ဘန်ကောက်မှာကျွန်တော်ကအရန်သွားလာကျွမ်းကျင်နေဆိုတော့သူဘာလုပ်လဲဆိုနောက်ဆုံးပြေးလို့မလို့တော့ဘုရားကျောင်းပဲခေါ်လာတာဆရာစော်မင်းနဲ့သူသွားတိုင်ပင်မှာပေါ့အသင်းတော်လူကြီးနေနဲ့လာတိုင်ပင်ရင်းနဲ့နောက်ဆုံးဆရာကပြောင်းလဲတဲ့အထိစောင့်ကြည့်အောင်ဆိုလို့အချမ်းညာပေးပါလေဆရာကနော်အဲ့ဒါကျွန်တော်အခုရှိရနောက်ပြန်ကြားရတဲ့စကားပေါ့အဲ့ဒီအချိန်မှာကျွန်တော်ဘုရားကျောင်းစားရောက်ဘူးနဲ့ဧကမိုင် MCA ဧကမိုင်ဘန်ကောက်မှာရောက်တော့တကယ်တမ်းကျတော့ကျွန်တော်ပုံပွင့်လေးလေးပြောရင်အရင်တော့လည်းဘုရားကျောင်းရောက်ဖူးပါလေဟိုစီကိုဝိစရတူကျွန်တော်ခေါ်သွားတဲ့လူတွေလည်းအဲသူလည်းတောက်ကိုလည်းတောက်ပဲဝါတတားလေးဆိုတော့ကျွန်တော်လည်းသူ့လူကိုလူပဲထင်ခဲ့တာနော်လူကြည့်ပြီးကျွန်တော်ဖះမနေဘူး။ဩခရိယာလေးလည်းငါတို့လိုပါပဲ။ဒါဆိုသူတောက်ကိုတောက်လေ။အတွေ့တဲ့တော်တော်များများလေးအားလုံးကဟိုကျွန်တော်နဲ့ဟိုအသွင်တူတယ်။တောက်ဖို့တောက်ပဲလေဆိုတော့ရောက်လာတော့အဲတပတ်နှစ်ပတ်ပေါ့ဖះကြောက်တက်တယ်။တက်တော့ကျွန်တော်ကဒီတိုင်းသူ့မင်္ဂလာဆောင်လို့မရအောင်။ကျွန်တော်ကဗုဒ္ဓဘာသာသောခရိယာသူရုပ်ကြည့်သူဆိုတော့အဲ့တော့ခရိယာဖြစ်မှာပဲသူနဲ့မင်္ဂလာဆောင်လို့ရတယ်ဆိုတော့အေးโอเคကျွန်တော်ကမလုပ်လဲဆိုတော့ဘာပဲဖြစ်ဖြစ်သူ့ကိုရဖို့ပဲအရေးကြီးတယ်အဲယေရှုရမရတော့ကျွန်တော်မသိဘူးအဲ့ဒီအပိုင်းလဲကျွန်တော်နားမလည်ဘူးဒါမဲ့သူ့ကိုပဲကျွန်တော်စိတ်ဝင်စားပဲအတွက်သူ့အလိုကျွန်တော်လိုက်တဲ့အတွက်ခရိယံတယောက်အဖြစ်နဲ့မင်္ဂလာဆောင်လို့ရတယ်ဆိုလို့ကျွန်တော်ကနှစ်ချင်းခံပါလေရောနှစ်ချင်းခံနဲ့ဆရာထောင်းများကိုကျွန်တော်လိန်တယ်ယေရှုရုပ်လာဆိုယုံတယ်လို့ကျွန်တော်ပြောတယ်တကယ်တမ်းကျတော့ကျွန်တော်အရင်ထဲမှာဘာမှမရှိဘူးအဲဆရာလေးလည်းလိန်ပါတယ်ပြန်ဆရာညီညီမင်းဆရာတော်ကျွန်တော်အင်ဂျီငားသေးတယ်သူတို့လည်းလိမ့်ပါတယ်ဆိုတော့ယေရှုယုံလို့ကျွန်တော်နှချင်းခံတာမဟုတ်ဘူးခရိယာမလေးလူချင်းလို့ပါ2009လပိုင်း4ရက်နေ့မှာကျွန်တော်တို့နှစ်ယောက်မင်္ဂလာဆောင်ဖို့ချိန်ထားတယ်နော်2003လပိုင်းမှာကျွန်တော်နှချင်းခံလိုက်ပြီ9လပိုင်းမင်္ဂလာဆောင်ရတော့မယ်ဆိုတော့3လပိုင်းမှာကျွန်တော်နှချင်းကြိုခံလိုက်တယ်အာခရိယာတယောက်ဖြစ်သွားပြီကျန်းစာဦးရတယ်တပတ်ပိုက်ရတယ်ဆိုတော့ခရိယာတယောက်ဖြစ်သွားပြီဘာဖြစ်ဖြစ်ကျွန်တော်ကတော့သူ့ကိုရဖို့တေချာသွားပြီဆိုပြီးတော့မှကျွန်တော်ပြောတယ်ကျွန်တော်ယေရှုရလို့ပြောတာတော့မဟုတ်ဘူးခရိယာမလေးမချခင်ရတော့မယ်လို့ပြောနေတယ်ဆိုတော့သုံးလပိုင်းမှာကျွန်တော်ယေရှုခရစ်တော်ကိုတက်တည်မရပဲကျွန်တော်ရဲ့ကယ်တင်ရှင်ဟုတ်တယ်လို့လည်းမသိဘဲနဲ့ခရိယာတယောက်အဖြစ်နဲ့ကျွန်တော်နှချင်းခံခဲ့တယ်ခရိယာတယောက်ဖြစ်ရင်ပြီးရောဆိုပြီးတော့မှကျွန်တော်နှချင်းခံခဲ့တယ်9လပိုင်းမှာလက်ကျတော့ဆရာဒေဗလာတရားလာဟောတယ်2009လပိုင်း31ရက်နေ့မှာဆရာတရားလာဟောတယ်ကျွန်တော်ခရိယံတယောက်တော့အပြင်အခွန်မှာတော့ဖြစ်သွားပြီခရစ်တော်နဲ့တော့မတွေ့သေးဘူးခရိယံတော့ဖြစ်သွားပြီ9လပိုင်းမှာမင်္ဂလာဆောင်ဖို့9လပိုင်းမရောက်ခင်9လပိုင်းမှာကျွန်တော်ကနှုတ်ကပတ်တော်ပါကြားလဲဆိုတော့ဆရာတရားဟောတဲ့ခါမှာယေရမိ33အငယ်3အဲ့ဒီကြံပိုက်တစ်ချက်ကလေးနဲ့ကျွန်တော်ဘဝကိုထူးခြားစွာပြောင်းလဲသွားတယ်အရေးကြီးတာကတော့အဲ့ဒါပဲနှုတ်ကပတ်တော်ကအသက်ရှင်တယ်ခေါ်ရင်ထူးတယ်ဆိုတဲ့စကားလေးပေါ့ငါကိုခေါ်တော့ငါထူးမယ်ကြီးသောအရာတင်မသိနိုင်အောင်နည်းနေသောအရာကိုငါပြမယ်ဆိုတဲ့ဒီချမ်းပိုက်ကကျွန်တော်ဘဝကိုပြောင်းလဲစေတယ်ယေရမိ33ဖော်ပြတာနဲ့
ခေါ်ရင်ထူးတဲ့ဖုရားယေရှုကအသက်ရှင်တဲ့ဖုရားအဲ့လိုပြောတယ်အရေးကြီးတာအဲ့ဒါပဲယေရှုအသက်ရှင်တယ်ဆိုတဲ့ဖုရားခေါ်ရင်ထူးရဲဆိုတဲ့ဖုရားဆုတောင်းရင်အဖြေပေးတယ်ဆိုတဲ့ဖုရားနောက်တစ်ခုကဒီထက်အော်စရာကောင်းတာယေရှုကားတိုင်းမှာအသေးခံတာဟာတဲ့အပြစ်ရှိတဲ့လူကိုကယ်ဖို့ရန်အတွက်သူအသေးခံပေးတာဒီအသေးချင်းမှလမ်းဆိုးတဲ့ဖုရားမဟုတ်ဘူးသုံးရင်မြောက်တဲ့နေမှာရှင်ပြထားမြောက်ပြီးယခုအသက်ရှင်နေရရှိနေတဲ့ဖုရားဆိုတာကိုကျွန်တော်အဲ့ဒီနေမှာကာကနာနာကြားရတယ်ကြတော့ယေရှုတကယ်ရှိတယ်ဆိုတာအဲ့မှာကျွန်တော်ကကြားပြီ။ဒါနဲ့အဲ့လိုဟောနေတလန်ထဲမှာသူကနေဒါအဖွားတယောက်အကြောင်းသက်သေခံတယ်။တရားဟောရင်းနဲ့သူသက်သေခံတာဘာအကြောင်းရလဲဆိုတော့အဲ့ဒီအဖွားကသူ့ကိုဓမေဖိတ်ကျွေးတယ်တဲ့။နားလဲထိုင်းနေပြီအသက်လဲဆစ်ဆက်ကျော်တော့သူကနားထိုင်းနေတယ်။တော့အတန်ကြဲကြဲပြောမှသူကြားတယ်တဲ့။အဲ့ဒီနားထိုင်းနေတဲ့အဖွားကယေရှုတဲ့င်းကောင်းကြားပြီးတော့မှဝိညာဉ်တော်ဖျားသူနာဖွင့်ပေးတဲ့အခါမှာသူယေရှုကဲတင်နေဆိုတာသူယုံသွားတယ်။ဘာဖြစ်လို့လဲဆိုတော့အဖွားကကနေဒါမှာသူနေတာနေပေမဲ့သူနေတဲ့ခန်းအခြေကြီးပဲတဲ့။အဲ့အခန်းထဲမှာဆိုဖျားသူကိုးကွယ်တဲ့ဗုဒ္ဓဖျားကြီးအများကြီးရှိတယ်တဲ့။သူဗမာပြည်ပြန်လာတဲ့သူတိုင်းအဖွားပါလို့ချင်းနေမေး။ငါ့ဖျားပဲဝယ်ခဲ့ပေးပါသူမားတယ်။လက်ဆောင်ကတော့သူ့အတွက်အရေးကြီးဆုံးကဖျားပဲမားတယ်။အဲ့လိုကိုးကွယ်တဲ့ဖျားအကြီးအခန်းထဲမှာအများကြီးရှိပါတယ်တဲ့။သို့တော့ယေရှုကတည်းနဲ့အသက်ရှင်တဲ့ဘုရားကိုကြားတဲ့အခါမှာနားထိုင်နေတဲ့အသက်ဆက်ဆက်အဖွားကတက်သေးရပြီးတော့အဲ့ဒီနေ့မှာယုံသွားတယ်။ယုံလဲယုံကောနဘေးကတမိဖြစ်သူကအရန်စိတ်ဆိုးတယ်သူ။ဘာစိတ်ဆိုးလဲဆိုတော့တသက်လုံးဗုဒ္ဓဘာသာလုံလာပြီးမှအခုမှခရိယန်ထားလို့ရမလားဆိုပြီးသူ့အမေစိတ်ဆိုးတာတဲ့။တမိဖြစ်သူကအဲ့လိုပြောတော့အဖွားပြန်ပြောတဲ့စကားအရန်ကောင်းတယ်။အဲ့ဒီစကားဟာကျွန်တော်ဘဝအတွက်ပြောင်းလဲစရာအကြောင်းဖြစ်စေတယ်။အဖွားကဒီလိုပြောတယ်တဲ့။ငါမွေးလို့နေလူဖြစ်လာတာရှာမရှင်နဲ့ပေါ့နော်အဆိုတော့ငါဒီမှာပြောမယ်တဲ့အဖွားကသမီးပြောတယ်ငါခေါ်ရင်ထူးတဲ့ဖေဟာငါဆုတောင်းရအဖြေပေးတဲ့ဖေဟာငါမကိုးကွယ်လို့ငါဘသူ့ကိုးကွယ်ရမှာလဲဆိုသူသမီးသူပြောလိုက်တာအဲသူသမီးကလည်းအဲ့ဒီစကားကြားပြီးသူလည်းယုံအောင်ယုံတဲ့ခါမှာအဲ့ဒီစကားဟာကျွန်တော်အတွက်ဘာကြားလိုက်လဲဆိုတော့အသက်ဆစ်ဆစ်ကျော်ဆိုတာဒေခါနီးပြီအဖွားဟာအသက်ဆစ်ဆစ်ကျော်သွားပြီမဲ့သူတမလို့တွေ့စိတ်ချရဲငရေကလွတ်မြောက်သွားတယ်အဲ့တော့အဲ့ဒီနေရာကျွန်တော်ဘာစိတ်စဉ်းစားမိလဲဆိုတော့ကျွန်တော်လဲအဲ့ဒီချိန်တော့ကျွန်တော်35နှစ်လောက်ပဲရှိသေးတယ်အဲ့ဒီ MC ဧကမရောက်တာအဲ့တော့ကျွန်တော်လဲငငယ်လေးနဲ့ဒီအဖွားလိုမျိုးတည်ရင်းရှင်တွေ့တမလို့ရေးတွေ့ကျွန်တော်လဲဘယ်လိုပြောရမလဲဆိုတော့အဖွားအဖြေရတယ်လို့ကျွန်တော်လဲရချင်တာတစ်ချိန်တော့ဗိဇာဘွားမှာကျွန်တော်သေမလို့သေမလို့ခဏခဏဖြစ်ခဲ့ဘူးတယ်ဒါပေမဲ့မသိခင်တော့တော့သေချင်တယ်သေချင်တယ်အရန်ပြောပေးမယ်သေတဲ့နေ့လေးကျွန်တော်ရောက်ခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်အရန်ခြောက်ချားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့လောက်ရတရားကျွန်တော်ရဲ့ဘာသာတရားအရဆိုကျွန်တော်ငရဲသွားဖို့ပဲရှိတယ်မကောင်းတာတွေများတယ်ဒါနဲ့ဒီနေ့ကောင်းကောင်းမကောင်းကောင်းယေရှုကကဲတယ်ယေရှုကချစ်တယ်ဆိုတဲ့အရာကိုအဖွားအသက်တည်ရတယ်လို့ကျွန်တော်လည်းယားချင်တယ်ဒါနဲ့ကျွန်တော်ကโอ้งาแลงเงเงเลิเวสิติเดดิตีเยสิงเนี่ยปะติละยินดิเฉยมางาหนองดายะเตบิเยซูก้าไดมาอธิคันนาฮาอภิสิเดลูเกบ่ยันลาเดสุรอจนเลอภิสิเดซอกุกุกุตีเดจนอยังอภิมาเดสุรอแลกุกุกุตีเดอะริอภิตวยเยซูอะก้าไดมาอธิคันเปเดสุรออะริเนมาจนตบอปอกเดอะยินเนวะสุรอไอดาตบอมาปอกเกยจนรออะดาอสิทธิพยาบาคริยันพยาบาตันยินดาพยาบาลูကျွန်တော်တို့အဲ့လိုထင်ခဲ့တာလေဝါကားနဲ့စိတ်တည်ဦးမြကိုးကွယ်စရာလားပေါ့ကျွန်တော်တို့စိတ်ထဲမှာအဲ့လိုမျိုးလဲပြစ်မာခဲ့ဘူးပါလေဒါမဲ့ဒီနေ့ကျွန်တော်ကြားရတဲ့ကားတိုက်တရားကအပြစ်ရှိတဲ့လူအားလုံးကိုလောကီသားတွေကိုကိုကိုအပြစ်ရှိလို့ငရဲသွားရမယ်ကိုစားယေရှုအသေခံပေးတာဟာအဲ့ဒီအထဲမှာအောင်လွင်တွေ့လဲပါတယ်ဆိုတာကျွန်တော်သဘောပေါက်ပါတယ်အဲ့ဒီဟာသဘောပေါက်တဲ့နေ့ကျွန်တော်ကခုနအဖွာသက်တည်ရတယ်လို့မျိုးကျွန်တော်ဆုတောင်းကြည့်တယ်ကျွန်တော်ဆူတောင်းတဲ့ဆူတောင်းအချက်ကမိမိကိုယ်ကိုမိမိမတတ်နိုင်တာလေးတို့ကျွန်တော်တောင်းလိုက်တယ်။ဘာဖြစ်လဲဆိုတော့တသက်လုံးဗိဇာဖြစ်နေတာကြာပြီ။နှစ်ပေါင်း20ကိုကိုကိုစူးစမ်းပြီးဖြတ်ရခဏပဲရတယ်။အချိန်ချင်းကျွန်တော်ပြန်ပြီးတော့မှဒီမူရစေဝါထဲပြန်ရောက်တယ်။ဒါပေမဲ့ဒီနေ့ကျွန်တော်ယေရှုအသက်ရှင်တယ်ခေါ်ရင်ထူးတယ်။လက်ရှိဘုရားတမလို့ဘုရားထိကယ်ထားတဲ့ဘုရားကိုကျွန်တော်တည်ငောင်းချားတဲ့ခါကျွန်တော်မိစမ်းစရာအကြောင်းဖြစ်လာတယ်စိတ်ထဲမှာကျွန်တော်ဒီလိုပြောတယ်
ဆူတောင်းမတတ်ဘူးစိတ်ထဲကပဲကျွန်တော်ယေရှုပြောတယ်ဖခင်ကိုဒီလိုပြောလိုက်တယ်ဆွေလည်းမတောင်းဘူးကျွန်တော်ငွေလည်းမတောင်းလိုက်ဘူးယေရှုခရစ်တော်ဖခင်တကယ်အသက်ရှင်တယ်အပြစ်သားကိုချစ်တယ်အပြစ်သားကိုကယ်ဖို့ရန်ကြွလာတယ်ဒါတည်းမကဘူးယေရှုကတကယ်အသက်ရှင်နေရှိနေတဲ့ဖခင်မှန်ရင်ကျွန်တော်လည်းကယ်ပါကျွန်တော်ပြောတယ်စိတ်ထဲကပဲပြောတာအပြင်းနဲ့ကျွန်တော်ပြောရင်သူများကြားဆက်လို့ဆူတောင်းမတတ်ဘူးဒါမှစိတ်ထဲမှာဒီဘိဇာအပြစ်ရှိတဲ့ကျွန်တော်လည်းဘုရားသခင်ကယ်ပါလို့ကျွန်တော်ပြောကြည့်တယ်။တော့ငငယ်တဲ့ဘဝလို့ကျွန်တော်ဖြူစင်တဲ့ဘဝလေးပြန်ရချင်တယ်။ကျွန်တော်တို့ဒီဘဝလွတ်မြောက်ချင်တာကြာပြီ။ဒါပေမဲ့ကိုရုပ်ထွက်လို့သာမရတာ။ဒီနေ့ယေရှုဒီဘိဇာဘဝကိုလည်းချစ်တယ်ဘိဇာကိုလည်းကယ်နိုင်တယ်ဆိုတာကိုเนาะကျွန်တော်ဆူတောင်းကြည့်တဲ့အခါမှာအတွင်းထဲမှာဘုရားရဲ့သရှင်သောဝိညာဉ်တော်တကူတော်ကျွန်တော်ဖြစ်တွေ့ခြင်းခံစားရတယ်။မြိတ်သိချင်းရတယ်။အတွင်းထဲမှာဘုရားသခင်နေရာယူတယ်။ဘုရားသခင်မမြင်ရဘူး။အတွင်းထဲတက်တည်ရှိတယ်။နံပါတ်၁ကတော့ဝါမြောက်တယ်မြည်ကြတယ်။မြိတ်သိချင်းရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်မနေသက်ဘူးကိုသိတယ်။ဘိဇာတညာလောက်ငါမလုပ်ရရင်ငါဒီညဘယ်လိုကြော်ဖြတ်မလဲဆိုတော့ကျွန်တော်အရင်ပူလောင်တယ်။ဒါပေမဲ့ကျွန်တော်အဲ့ဒီနေ့ဖခင်နဲ့အဆက်အသွယ်ရတဲ့နေ့ကျွန်တော်ညီသက်တယ်မိစားပဲလာမဟုတ်ဘူးချမ်းသာတဲ့လူလဲသူလည်းမညီသက်ပါဘူးအဲ့တော့လူတွေအားလုံးမညီသက်ဘူးဒါပေမဲ့ညီသက်ခြင်းရဲ့အရှင်ဟာယေရှုဖြစ်တယ်ဆိုတော့အဲ့ဒီနေ့မှာကျွန်တော်ခံစားရတယ်နောက်တစ်ချက်အရေးကြီးဆုံးအရာလေးကျွန်တော်အာမခချက်ရသွားတာဒီနေ့ကနေစပြီးငါမိစားဘဝလွတ်ပြီဆိုတဲ့အာမခချက်ကျွန်တော်ရသွားတယ်ဘလောက်ကောင်းလဲဆိုတော့ဖခင်ကမမြင်ရပဲတကယ်ရှိတဲ့တသက်ရအရအောစရာကောင်းတာနဘေးမှာလူတွေအများကြီးရှိတယ်ကျွန်တော်အရှိမလူပေါင်းများစွာရှိတယ်ဒီမှာဖျားရှိတယ်ဆိုတာကိုဆွဲထုတ်ပြလို့ရရင်ပြချင်လို့တဲ့အခြေလေးဖြစ်သွားတယ်ဘုရားကျောင်းထဲမှာအသင်းတော်တစ်ခုလုံးမှာဘုရားကျောင်းတစ်ကျောင်းလုံးထဲမှာကျွန်တော်တယောက်တည်းအပြစ်များစုလို့လဲကျွန်တော်ခံစားတယ်အဲ့ဒီမြတ်အိုးဘုရားသခင်ကဒါလောက်အပြစ်များတဲ့သူကိုချစ်တယ်ကယ်တယ်ဘုရားသခင်တကယ်ရှိတယ်ကျွန်တော်ကခရိယံဘုရားလို့ထင်ခဲ့တာခရိယံဖရာမဟုတ်ဘူးယေရှုကတကယ်အသက်ရှင်တဲ့ဖရာလောကီတာအလုံးချစ်တဲ့ဖရာဆိုတာကိုအဲ့ဒီနေ့မှာကျွန်တော်သိပြီးဖရာရဲ့ချစ်ချင်းမေတ္တာနဲ့ခွင့်လွန်ခြင်းကိုကျွန်တော်ရတဲ့အခါမှာကျွန်တော်လာတော့မူးနေတယ်ကျွန်တော်ခေါ်လာတဲ့ရည်စားတော့ကျွန်တော်မသိဘူးကျွန်တော်မူးတယ်ဖရာကြောင့်ဝင်တိုင်းအပြစ်ပြထွက်ပြီးကျွန်တော်ဆေးလေးခိုးတောက်လိုက်ဟိုဟာလှုပ်လိုက်ဒီဟာလှုပ်လိုက်ခိုးခိုးလှုပ်ပြီးဖရာကြောင့်ပြဝင်တယ်အိမ်ပြရင်လည်းဘာလို့အုံးမလဲဆိုအိမ်မှာမူးနေစေထားခဲ့တယ်ဒါပေမဲ့အဲ့ဒီနေ့ဘုရားကျောင်းအလာနဲ့အပြန်မတူဘူးထူးခြားတဲ့မျက်နှာနဲ့ထူးခြားတဲ့အသက်တာနဲ့ကျွန်တော်ပြန်သွားတယ်ဝမ်းမြောက်တဲ့မျက်နှာဖြစ်သွားတယ်ငြိမ့်သက်ခြင်းရတယ်ပျော်တယ်ဒီနေ့ငါဘိဇာဘွားလွတ်ပြီဆိုတဲ့အာမခါချင်းနဲ့ကျွန်တော်ပြန်တဲ့အခါမှာကျွန်တော်နေတာဟာဘန်ကပိကျော်သေးတယ်တမောဘန်ကပိကျော်တယ်ဘန်ကောက်မြို့ဘုရားကျောင်းနဲ့အဲ့ဒီနေရာတော်တော်ဝေးတယ်လိုင်းကားရှိရတယ်လာတော့မူပြီးဘုရားကိုမသိတဲ့လူတစ်ယောက်ကအပြန်မှာကျွန်တော်ဘုရားပါပြီးချီးမောပြီးကျွန်တော်ပြန်လာလိုင်းကားပေါ်မှာကျွန်တော်တခါမှဘုရားသခင်မဆုဘူးတဲ့လူတစ်ယောက်ကသခြင်းတစ်ပုဒ်အဲ့ဒီနေမှာနားထဲမှာစွဲနေတာပါလေဆိုတော့သီဆိုဟာလေလုယသခြင်းဒီတစ်ပုဒ်ပဲကျွန်တော်ရတယ်ဒီတစ်ပုဒ်ကကျွန်တော်နားထဲနဲ့လှုပ်သားထဲမှာစွဲပြီးတော့မှကားထဲမှာဘုရားကျောင်းကသာပြန်နေပြီမဲ့ကားထဲမှာရှိတော်ညာလေဘုရားရဲ့ကောင်းမြတ်ခြင်းစဉ်းစားโอ้ดะหลอกอเป็ดมาได้งะเยตั้วไถ่แต่อ่องลือโอ้พระยาทิกฉิดเดพระยาทิกเกเรยีชูอะตะเกเรชีเดพระยาเยก้องเมชินฉิชินเมตตาสินซายินสินซายินเนยีชูพระยาเกตินดออะชินสุเดตะชินจนนึกแท้ยุติเยถั่วละชีม้อตัดละสรอกชีม้อวีจนไอ้เปลี่ยนตัวได้คํามาไอ้ยောက်ดอจนเปลี่ยนลุอุ้มเมอมูยิเสริชีเดจนเปลี่ยนอยู่ทุบเดဒီနေ့ကနေစပြီးငါနဲ့မသက်ဆိုင်တော့ဘူးဘုရားသခင်ငါ့ကိုဒီဒီမူးယစ်စေဘုရားလွတ်မြောက်ခွင့်ပေးပြီဆိုပြီးဒီမူးယစ်စေတွေအားလုံးကျွန်တော်ရာမားတို့ဆေးချောက်တို့အဲ့ဒါနဲ့ကျွန်တော်အိမ်ပြန်ပြီးဒီမူးယစ်စေတွေခြင်ပြီးတော့ယေရှုဘုရားရှင်မှာကျွန်တော်ဆုတောင်းတယ်တစ်ချိန်တော့ကျွန်တော်ကိုယ်တိုင်စော့ဘူးနဲ့မပြတ်ဘူးပြန်ပြန်လုပ်တယ်အခုဒီနေ့ကနေစပြီးဘုရားလက်ထဲကျွန်တော်အပ်တယ်လူတစ်ယောက်ကမကောင်းဘူးစော့ခိုင်းရင်ကျွန်တော်ပြန်ပြန်လုပ်လိမ့်မယ်ဒီနေ့ကိုယ်တိုင်ကိုကြကျွန်တော်လက်နဲ့ဘုရားကိုဆုတောင်းပြီးကျွန်တော်ဆက်ကလိုက်တယ်ယေရှုခရစ်တော်ဘုရားဒီနေ့ကနေစပြီ
ဘိဇာဘွားလို့လို့ကျေးဇူးတင်တယ်ဒီမူရဲ့စီတွေကျွန်တော်နဲ့မပတ်သက်တော့ဘူးဆိုပြီးမှအကောလို့ကျွန်တော်မိဆိုးတယ်ပြက်လွတ်လိုက်တယ်အဲ့ဒီနေ့မှာဒီနေ့ကနေစအဲ့ဒီနေ့ကနေစပြီးကျွန်တော်တခုစိုးရိမ်တာတခုကငါဒီမူရဲ့စီမလောက်ရဒီတညငါရင်းကံမလားဆိုတော့ကိုကိုတချို့တော့တွေးမိတယ်အဲ့လိုပဲရပါမလားပေါ့နော်ဒါပေမဲ့ကျွန်တော်ထင်တယ်လို့မဖြစ်လောက်ဘုရားသခင်အထဲမှာနေရာယူလာတဲ့အခါမှာကျွန်တော်မတတ်နိုင်တဲ့အရာအလုံးဘုရားသခင်ထိချိုးတာပေးတယ်။ရင်းကန်နေဆိုတာမရှိဘူး။တကယ်တမ်းတညလောက်မလုပ်ရရင်ကျွန်တော်ဝန်ဆုံးဖူးတယ်။ခဏခဏဖြစ်ဖူးတယ်။အဲ့ဒီညကျွန်တော်ဝန်လည်းမလျှောက်ဘူး။ရင်းလည်းမကန်ဘူး။အိပ်ပျော်တယ်။စားဝင်တယ်။ဒါပေမဲ့ဘာပဲရင်းကန်နေလဲဆိုတော့ဆူတောင်းချင်တယ်။တခါမှဆူမတောင်းချင်တဲ့လူကဆူတောင်းလာတယ်။စမ်းစာဖတ်ချက်တယ်။အသက်ရဲ့စားစောင်းအသက်ရှိသွားတဲ့အခါမှာအသက်ရဲ့စားစောင်းကျန်းစာအုပ်ကျွန်တော်လာဖတ်ချင်လာတဲ့စိတ်ဖြစ်လာတယ်။တခါမှကျန်းစာအုပ်မဆာငတ်တဲ့လူကကျန်းစာအုပ်ကအော်နှုတ်ကပတ်တော်ယုံပြီးဆရာဟောတယ်။အဲ့ဒီဟောတဲ့အတိုင်းလဲအပြင်မှာကိုယ်တိုင်ကိုကြသက်တည်ရှိသွားတဲ့အခါမှာအဲ့ဒီကျန်းစာဟာပြောရင်ပြောတဲ့အတိုင်းအသက်ရှင်တဲ့နှုတ်ကပတ်တော်ဆိုတာကျွန်တော်သိတဲ့အခါမှာကျန်းစာဖတ်ဖို့ကျွန်တော်အရန်ခေါ်အားဖြစ်လာတယ်။အဲ့ဒီနောက်ပိုင်းကျွန်တော်နှုတ်ကပတ်တော်အရန်ဆာငတ်တယ်။ဆာငတ်တော်ခရိယံအသက်တာနဲ့ပတ်သက်ပြီးပြောင်းလဲလာတဲ့အခါမှာကျွန်တော်နုတ်ကပတ်တော်နဲ့ပတ်သက်ပြီးကျွန်တော်အရန်လေ့လာချင်လာတယ်။စံစာကိုလည်းဖတ်တဲ့ခါမှာနားမလည်နိုင်တာညားတဲ့အတွက်အရန်ပို့ပြီးတော့မှဒီထက်မကနားလည်ချင်တော့ကျွန်တော်ဘုရားကိုဆုတောင်းတယ်။ဘုရားသခင်စံစာကြောင့်တက်ချင်တယ်။2017လည်းရောက်လာအောင်ကျွန်တော်ဆုတောင်းထားတဲ့စံစာကြောင့်တက်ချင်တယ်ဆိုတဲ့အခွင့်အရေးကျွန်တော်ဇနီးအဖြစ်စံစာကြောင့်တက်ချင်တက်လို့ရတယ်ဆိုပြီးတော့မှစံစာကြောင့်တက်ဖို့ပြောလာတယ်။ကျွန်တော်ဆုတောင်းပထမအဖြစ်နံပါတ်၁ကကျန်းစာကြောင့်တက်ခွင့်ရတယ်။ဘုရားခင်အရာကောင်းမြတ်တယ်။2017မှာကျွန်တော်ကျန်းစာကြောင့်စတဲ့တဲ့ခါမှာခရစ်တော်နဲ့ပတ်သက်ပြီးတော့မှခရိယံအသက်တာတွေဘလို့အသက်ရှင်ဘလို့เนาะဘုရားနဲ့ပတ်သက်တဲ့ဟာကျွန်တော်ကအရင်တော့အုံနှောင်းလေးနဲ့နည်းနည်းသိတဲ့အရာထက်မကကျွန်တော်သာ၍ကျွန်တော်မှာဘုရားသခင်အလိုတော်နဲ့အကြံစီရကျွန်တော်ပေါ်မှာဘလောက်ကြီးတယ်ဆိုတာနားလည်သွားတယ်။အဲ့ဒီခုနှစ်တော့ပြောရမယ်ဆိုရင်စတေဗလာ7 mountain လာတင်တယ်အဲ့ဒီကျွန်တော်ကျန်းစာကြောင့်တက်တဲ့အချိန်ဆရာနာဂတ်တော်နဲ့ဗျာဒိတ်ကျန်းတင်တယ်။အဲ့ဒီအတင်နဲ့အပြီးမှာဆရာစန်တိုနားထောင်မှာနားလည်မယ်ဆိုတော့နှုတ်ကပတ်တော်လာတင်တော့ကျွန်တော်ဘဝမှာရလိုက်တာလေအများကြီးပဲအဲ့ဒီဆရာလေးဆရာခရိယံအသက်တာမှာဩဒီဆရာလေးဒီဆရာလေးအတင်းတော်ကအတင်းဦးဆရာလေးဆရာရတာနေဒီဆရာလေးကလေလာပြီးဟောပြောတာလေကျွန်တော်ခရိယံအသက်တာမှာဒါအပြည့်ကျွန်တော်တိဆောက်ဆရာဖြစ်သွားတယ်။အဲ့ဒီနောက်ပိုင်းကျွန်တော်လိုမျိုးဘိဇာငမူလမ်းဘေးမှာလေလွတ်နေတဲ့လမ်းပြောင်နေတဲ့လူတွေကျွန်တော်အယံညွန်လက်တက်လာတယ်ဘုရားသခင်ဟာအမြည်ကြီးပေါ်မှာကျွန်တော်အသက်ရှင်ခိုင်းတာကျွန်တော်အပြစ်လူတွေပြောင်းလဲဖို့ဆိုတာကျွန်တော်ရည်ရချက်သိသွားတယ်အဲ့ဒါနဲ့ကျွန်တော်အိုးလူတွေမြင်ငြိမ်ငြိမ်မနေဘူးဒီပါဇက်ပေါက်ကအာတရားသာမဟုတ်တတ်ပေမဲ့ယေရှုတကယ်ရှိတယ်ဆိုတဲ့အကြောင်းကငြိမ်ငြိမ်နေလို့မရပဲပြောဟိုပြောဒီပြောလူဘိဇာတွေကြားအယက်သမားတွေကြားဘုရားပြန်ပို့တယ်ကျွန်တော်နဲ့တစ်ချိန်တော့အတူတူတောက်ဖို့တောက်ဖက်တည်းစီကျွန်တော်ပြန်ပို့တယ်တချို့ပြောင်းလဲလာတယ်ဘုရားသခင်လုပ်တာဆိုတော့ဒီနှစ်2019เนาะထဲတီဘုရားသခင်ဒီဖာကန်ကိုကျွန်တော်ပို့လိုက်ပြီတောက်ဆောက်ပေါ့ကျွန်တော်ခြုံငုံပြီးပြောမယ်ဆိုရင်ဒီနှစ်ဖာကန်ရောက်တဲ့တိဘုရားသခင်ဟာသူ့ရဲ့အလိုတော်နဲ့အကြံစီထဲမှာကျွန်တော်ရေးကောက်ထားပြီးတော့တည်နေတည်စေတယ်ဒါကျွန်တော်လုပ်ယူလို့မရဘူးဘုရားသခင်ကျွန်တော်ကိုရွေးကောက်ထားတယ်သူကျွန်တော်ကိုခိုက်ခန်းစေတယ်ဆိုတော့ဒီနေ့ထိဘုရားသခင်အသုံးပြုခြင်းခံရလို့ဘုရားသခင်ပဲကျွန်တော်ယေရှုတင်ပါတယ်တော်တော်များသွားပြီပေါ့နော်ဘုရားသခင်အသုံးပြုတာဆိုတော့ကျွန်တော်ရည်တွက်လို့လည်းမကောင်းဘူးလေနော်ဆိုတော့ဘုရားသခင်ပဲလုပ်နေတာဖြစ်ပါတယ်ဆိုတော့ကျွန်တော်နဲ့ထိတွေ့တဲ့သူမိစားပဲဖြစ်ဖြစ်ဘုရားမသိသေးတဲ့သူပဲဖြစ်ဖြစ်လမ်းပြောင်းနေတဲ့သူပဲဖြစ်ဖြစ်သူတို့တွေကအသက်ရှင်တော့ဘုရားကိုမြင်သွားရတယ်အဖြစ်တစ်ခုခုရသွားတယ်ဆိုတော့ဒီနေ့ဒီတသိက္ခာဒီတသိက္ခာချင်းကိုကြားတဲ့အခါမှာကျွန်တော်ဘာလီနိုးစော်ခြင်းလဲဆိုတော့နားထောင်နေတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်လိုမျိုးဘဝအောက်ဆုံးဘဝရောက်နေတော့အဲဥပမာစေတမားတွေဖြစ်ဖြစ်မဆုံးငတိလေးပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဘဝဟာတကယ်တမ်းကျတော့လမ်းမဆုံးသေးပါဘူးကျွန်တော်တို့ရဲ့လမ်းခရီးကယေရှုရှိတယ်ယေရှုပဲဖြစ်ပါတယ်နော်အငဲစားမလို့ဘဝမှာအောက်ဆုံးချိန်အခက်ခဲဆုံးချိန်ရောက်တော့လဲကျွန်တော်တို့မှာအသက်ရှင်တော့ဖရာခေါ်စရာဖရာ
ရှိသေးတယ်လို့ကျွန်တော်ပြောချင်ပါတယ်အားမငယ်ပါနဲ့ခင်ဗျာအခုဆိုးနေပါစေဘယ်ဘဝပဲရောက်ရောက်ပါတင်းရဲ့လမ်းဆုံးမဟုတ်ဘူးကျွန်တော်တို့ရဲ့ပန်းနိုင်ဟာယေရှုရှင်မှာရှိတယ်လို့အားလုံးပေါ်မှာပြောချင်ပါတယ်ရောက်ရှိဒီတိုင်းမှာဖျက်ရှင်ကောင်းကြီးပေးပါရပ်ခင်ကောင်းကြီးပေးပါကိုရောကြောင့်ပြောင်းမတော်သူအရာရာဆုံးလင်းစေခဲ့ပြီကိုရောအားဖြင့်ကျွန်တော်အသက်တာအပြည့်လွတ်ခြင်းကိုရောအားချောရာကိုပွင့်မီကိုရောကြောင့်အရာရာတည်ဖြစ်ပြီကိုရောအားဆင်းရဲချီးမွမ်းလို့နှုတ်ဖြင့်မွတ်ဆိုမမီပေါင်းချီးတော်မီအရာအားလုံးရဲ့အရှိပေါင်းချီးတော်မီအရာအားလုံးရဲ့အရှိပေါင်းချီးတော်မီအရာအားလုံးရဲ့အရှိ